YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့ညီသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွေးရည်ဥပ္ပိပုံမှ60ကျောက်ခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပ္ပိပုံမှ33ခါဝေးအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်အုံနဲ့ထမပေါ်တော့ထောင်တယ်နဲ့ငွေတန်30နှစ်ရက်လုံးဖြစ်ကြာတင်နိုင်ကြောင်းအတိပေးအပ်ပါရခင်ဗျာအာဒီတွေ့ရမယ်ဒီလေးစင်နားတော့မာကတ်တင်းအတွက်ဒူးဒူးအစီအစဉ်ခံမှုစင်ဒီလောက်များတော့ဘာမှလည်းခံလို့လင်းလောင်းနေသွားနေပါလိမ့်မယ这些我看他的路了。好玩吗？这把爱路呢，已经弄对了。OK。妈，哎，你家那对吗 ？OK。哎，下这个已经弄对了。OK 妈。伊林，路瑞这些看不上了。好玩，那是妈妈来看的，叫。ဖီဇင်းနဲ့ကြောင်းပြီးပြီ။ဘေးကောင်းမှောက်တယ်။ဟုတ်ကဲ့။ဟုတ်ပါ။စားကြည့်ရအောင်။ကြောင်းပြရအောင်။အမိပါရအောင်ပြင်မယ်။ဟောကျွန်တော်ဒီမှာကြောင်းပြီးတော့ဒီမှာအခြေချမှာဆိုပြီးအလုပ်လုပ်ရအောင်။ဒါကခုလောဆယ်မင်းမနေ။ဆောင်းပါနေ။ဟုတ်ကဲ့။ကိုမင်းလောက်ခဏလိုက်။လာကလည်းခန်းစားခွင့်တော့မင်းသိပြီတဲ့လို့လောက်ကြောင်းနဲ့စီကံကိုပြောပြပြတယ်ဖေမေကိုကိုမင်းကိုဘာကြောင့်အလုပ်ခန့်လိုက်တယ်ဆိုရင်အကြောင်းရင်းတော့မင်းသိဖို့လိုတယ်ကျွန်တော်တို့တို့ရတယ်တတိယကျွန်တော်ကိုကြံအဲ့ဘယ်သူပုံလဲအဲ့ကိုရမ
ကိုရဲ့မောင်ပဲမင်းကိုတဘာဆုံးစားတွေ့လိုက်တဲ့အချိန်ကစပြီကိုမောင်ကိုပြန်တွေ့လိုက်ရတယ်ကိုခံစားကိုရှမ်းလဲဝမ်းတာရဲ့ရှမ်းလဲအံ့ဩကထားပါလေကိုမျိုးကြည့်မယ်မင်းအရင်ချင်းရှိရင်ရှိတယ်လို့ကိုပရိုမိုးရှင်းတုတ်ပေးမယ်မင်းကြိုးစားပေါ့ဘလို့စတော့မင်းဒီကုမ္ပဏီမှာရှိနေတာကိုမောင်တို့ကဘာဖြစ်စီလဲညာဘင်းတော်လေးကိုမတရားဘူးဟုတ်ကဲ့လုံးရှက်တဲ့အနာဒီဖြစ်ရဲဆိုတာရှင်တန်ဒီရဲ့အားလုံးကြားထဲမှာကိုယ့်ရဲ့အချင်းတူထုတ်ပြကြအောင်ပါမယ်။လုံရဖို့တဲ့ကြိုးစားနေရှင်တန်ကြာ။အခုမှအောင်လို့ရပါမယ်ခင်ဗျားမလည်းမတူဘူး။ပြင်းပြချက်ချက်။ခွင့်ရလေဘာလဲ။မောင်လို့ကိုရှောရှူနေရတယ်ဝိမချင်းတော့။မခက်ခက်နဲ့ရ။ဟုတ်ရတယ်နောက်ပြန်ပြီ။နောက်တော့မဘူးမောင်ရဲ့။ဒါကြကြရုပ်ရှင်နေပြီလူတွေရတယ်ဖြစ်မှာလို့ပြောတယ်။မောင်ကလည်းတိုက်ပြတိုက်ဆိုင်နေတယ်နော်။ဟောလူလူမချနိုင်ဘူးချတယ်ဟိုကြီး။မမ။အုပ်စုတာဝန်ကအရောင်းမြင့်တင်တိုင်းနေတယ်နော်။အဲ့တော့မမတို့ကုမ္ပဏီကထုတ်လုပ်လိုက်တဲ့ပုံပစ္စည်းတွေအားလုံးဈေးကွက်ထဲကိုရတယ်ပြောပို့ပြီးပြီ။အဲ့တော့ရောင်းနဲ့ဝယ်တဲ့သူတွေအစင်ပြင်းမပြင်း။ရောင်းစည်းများသလား၊နည်းသလား။ဒီစီရဲ့ကြောင့်ညာအပေးပေးမှာစသဖြင့်ပေါ့ကွာအဲ့ဒီအားလုံးအချင်းတွေအားလုံးကိုလိလာတုံးတပြီးတူတရအောင်လုပ်ရမယ်အဲလုံလုံးတောင်းဝင်တိစိကူတော့ကိုရှုရပြပြနေတယ်ဒါပေမဲ့အုပ်စုပြင်ထွက်ပြီးလုံလုံးမဆွေးနော်လိလာနဲ့တူတူတွေ့ရမယ်အုပ်စုရဲ့လက်အောက်မှာအယောင်မြင့်တွေတောင်းတာအယောင်ဖြစ်စေပြီးတောင်းဟုတ်ပြီမမပေးတဲ့တောင်းဝင်ကြီးသလားတောင်းဝင်ဆိုတာကြီးပြောင်းထန်းဆန်းနေတဲ့ဒီကြီးရဲ့ရည်မရှိဘူးကြီးကြီးကပေးတောင်းကိုကျင်လုံးပါနမောစကားပြောတတ်တယ်ကောင်းပါလေကဲမင်းရဲ့အရေးချင်းကိုစောင့်ကြည့်နေမယ ကျင်းသွားတာကြာနိုင်လားလို့ဖြစ်တယ်။ညီအရို့လမ်းမှာရေစာလို့အေးအေးဝင်တောက်နေပါမယ်။ဒီကနေဘယ်ချိန်ထွက်သွားရလဲဆိုမင်းတို့မှတ်သွားရမလား။ရောက်ရင်ရောက်ပြီဆိုတဲ့အကြောင်းအလုပ်ကိစ္စအဆင်ပြေမပြေ။အလုပ်ကိစ္စအဆင်ပြေရင်လည်းပြန်လာပြီဆိုတဲ့အကြောင်းအသေးစိတ်ဖုန်းဆက်ဖို့မှလည်းတယ်ဘာလို့ဖုန်းဆက်ကြ။ကျွန်တော်ဖုန်းဆက်တယ်။ကျွန်တော်တော့ဆက်ဖုန်းပြက်နေတယ်။ပြက်ရင်လည်းကောင်းတဲ့ဖုန်းကဆက်ဖို့။အဲ့နာမှာဖုန်းမရှိဘူး။ဟုတ်ပြီအေးတော့ကျွန်တော်တော့သူကပေါ်လိုက်ခဲ့ရှေကုန်းတစ်ပြက်လုံးမှာဖုန်းနေအများကြီးပါအနီးနားတစ်ဝိုက်မှာဖုန်းမရှိဘူးလို့ဆိုရအောင်မင်းတို့ကဘယ်အရက်ဒေတာပြီးသွားပြီးတောက်နေကြလဲဟုတ်ဆုံးပြလို့ဆယ်လာဖို့အင်းယူထားလိုက်တို့ပါတို့နောက်တစ်လုံးဝယ်ကြတယ်ဝယ်လက်ထဲမှာဖုန်းရှိတယ်ဆိုတော့ကုမ္ပဏီကိုဆက်ဖို့ဖုန်းရှာစမ်းလို့ရတယ်
ဘယ်တခုလို့ရှိမင်းဒီဖုန်းကိုကုမ္ပဏီပိတ်ရဖြစ်နေပါစေအချိန်မီဖွင့်ထားမယ်တို့မင်းကိုအချိန်မီဆက်နောက်တစ်ခုဒီဖုန်းကရုပ်ကိစ္စအတွက်လုပ်ကိစ္စအတွက်မင်းကိုတို့ပေးထားမင်းရဲ့ကိုယ်ရေးကိုယ်တိုင်ကိစ္စအတွက်တောင်းဆိုလို့ရှိပါနေ ਉ ပြန်ဆုံးတောင်ပြောအောင်မယ်လက်ထဲမှာဖုန်းရှိရတဲ့နဲ့တို့စီကိုဖုန်းပြန်ဆက်ဘူးဆိုရင်တော့တို့လုံးမဟုတ်ဘူးနော်ဟုတ်လားဟင်လောက်ကိစ္စပြီးပါပြီးပါမမမင်းတို့ခုမရဘူးလေဟုတ်တယ်ကျွန်တော်ဆင်းရဆိုင်ပြန်ရောက်ကြတော့ဟိုကဘိုက်ဆော်လို့ဟိုထုငွေစားတယ်ဟုတ်လေအလုပ်ကိုအရင်ပြီးအောင်လုပ်လေဒီလားမလဲမရှိရောမလားဖုန်းမလဲนี่ล่ะโอ๊ซอลุลุตาอูมิ้นโอแท้ไปเลยตาเนาะทําไมดูซาเอดูตาเราดูคอมมินมาเฉยๆอลุกูอเหมือนซ้องเปลี่ยนลงไปคอมมินิโออเหมือนซ้องเปลี่ยนละเนี่ยเอาจู้ซาป่ะดาเวတော်ပါပြန်มาတော့လို့ပြောနေမှာလားလက်ကျန်ပါလို့သူနီလာနဲ့စကားပြောစင်ရှိကားပြပါချိန်မှာအပေါ်တွေကိုအချိန်မဖြုံးပါနဲ့လို့တို့ပြောထားတယ်ဟုတ်ပါအောင်ပါညီတော်လေးဘိုက်စားတော့ထမင်းစားထမင်းစားပါစအလုပ်လုပ်ခင်စားပါအလုပ်ချိန်မှာဘာလို့စားလဲဒီမှာအချိန်ဟာတိတ်တန့်ဖို့ရှိနေဒီခေတ်ကြီးထဲမှာမင်းတို့ရဲ့ကိုရေးကိုတာကိစ္စတွေတို့ရဲ့တန့်ဖို့ရှိတဲ့အလုပ်ချိန်တွေကိုဖဲ့မပေးနိုင်ဘူးနားလည်လားသဘောပေါက်လားကိုရေးကိုတာအလုပ်ချိန်တွေမှာညီလာကိုရေးကိုတာကိစ္စဘာမှမလုပ်မိပါဘူးမမလေဘာမှမလုပ်ဘူးအလုပ်ကိစ္စလေးနဲ့အပြင်ကိုခိုင်းလိုက်တာနဲ့ယောက်ျားလေးနဲ့အတူတူအေးတောက်တာနဲ့ထမင်းစားတာလေးအဲ့ရမင်းရဲ့ကိုယ်ကိုယ်ကိစ္စပြုတ်နော်ပြောစမအောင်အဲ့ကိုယ်ကိုယ်ကိစ္စပြုတ်နော်မင်းကိုနိုင်ကောဒီလိုကိစ္စမျိုးတွေမှာပါရနေပြီဆိုတော့ဒီပေါ်လေးဒါရောကိုယ်ကိုယ်ကိစ္စလို့မင်းပြောချင်တော့ဒီမေမမအလုပ်ခွင်နဲ့မအလုပ်ကိစ္စနဲ့ပတ်သက်ပြီးကျမကိုစူပါပြောပါကျမရဲ့ကိုချင်းတိတ်ခါတော့နည်းနည်းလေးမှမထီပါပါနဲ့ကျမတို့လုပ်ငန်းငွေနဲ့အမောင်နှမတွေပါမမရဲ့ကုမ္ပဏီကိစ္စတွေကလွဲလို့ကျမတို့ဘာမှမလုပ်ပါဘူးအဲ့လိုตายနေတယ်လို့ထင်ရင်တော့မမရဲ့စိတ်နဲ့နှပြစ်ရှာရမယ်ဖြစ်ပါလိမ့်မယ်။ဟောပြောလေ။မင်း
ပုံလာကစငါးမိနစ်တွင်မင်းငါရှုံးကနေထွက်သွားကျမတို့တင်းခွေမလိုပါဘူးပြန်ယူထားလိုက်ပါကျမရဲ့ကိုချင်းတိတ်ခတရားဦးစော်ကားခံရတာတင်းခွေသုံးလစာနဲ့ဆိုင်ဘူးဖြစ်လို့မရအောင်တန်နေဆိုတာမှတ်ထားလိုက်ပါ။ Yeah, that's true.ကျုပ်မင်းလည်းခင်ဗျာမကြောက်ကြအောင်ဆောင်းနေ။မင်းမေးတော့ငါမကြောက်ရင်ကောင်းမယ်ကွာ။ခင်ဗျာလည်းတည်ရင်လို့မေးတဲ့ကိစ္စမကြောက်ရင်ကောင်းမယ်လို့။ဘယ်ပေါင်းမိတာ။နီလာကမတွေ့လို့မေးတာ။နီလာမနေ့ကမမလေးစုနေကြလိုက်တယ်။တော်ဒီနေ့မနေ့မတွေ့ဘူး။ဘာလို့ဆိုလဲမမဒီသွားမိပါတာကွာ။ခင်ဗျာလည်းထမပြောချင်လည်းကြားပြီးရော။ဟဲ့မပြောချင်လို့မဟုတ်ကွာပြောလို့မထွက်လို့ပြောလို့မထွက်လို့ကဲဘာကြောင့်ပြောလို့တက်တော့လီလာကိုလှုပ်ချုပ်လိုက်ပြီဟောတော့လုတ်ထုတ်ပြလဲဆို။ဟိုသူ့မှာဘာပြက်ရှိလို့လဲ။ဟိုသူကတရားတောင်းဝင်မချေလို့တော့။ဒါနဲ့ပတ်သက်ပြီးမြင်မှမေးပိုင်မှုမရှိဘူးဆို။သူကလုတ်ရှင်ပဲ။သူသဘောမကျဘူးဆိုရင်ဘယ်လိုအလုတ်တမားမျိုးမဆိုအလုတ်ထုတ်ပြမယ်ကွတော့မှရှိတယ်။ကျွန်တော်နေရတဲ့စိတ်မကောင်းလို့။သူ့မှာဘာပြက်မှမရှိဘူးကျွန်တော်ထင်တယ်။မင်းချင်းမြင်ချက်တွေကိုလည်းတင်ပြနေတာအောင်ဆို။မင်းမကျေနပ်ဘူးဆိုရင်မင်းရင်ပတ်ထမှာပဲတိတ်ထားလိုက်တော့ဘာဖြစ်လို့လဲသိလားဒီကုမ္ပဏီရဲ့အတွင်းရေးမှူးတာဝန်ကိုမင်းဆက်ပြီးထမ်းဆောင်မှာမဟုတ်လို့ပဲဒီနေ့အစားပြီးမင်းကမမရဲ့အတွင်းရေးမှူးဖြစ်ခန့်လိုက်ကျွန်တော်ညင်းပြစီဘုန်းကညင်းပြစီဘာလို့ညင်းပါလဲပြောပါလီလာပြောမှာသူ့နေရာကျွန်တော်အစားထိုးလို့ကျွန်တော်လက်ရတတ်မှာမဟုတ်ဘူးဟုတ်ပြီလူလောကမှာလူပိသားဆိုတာနေထိုင်မယ်ဆိုရင်အဲ့ဒီအတွေ့ခေါ်ကိုမင်းကောင်းနေထပ်ပြလိုက်တော့သူရီးတယောက်ကောင်းဖို့ရောက်သူတယောက်မှာပြက်လင်တာဓမ္မတာတည်းဒါလောကရဲ့နေရာမှာပဲလေငယ်ပါသေးတဲ့အုပ်စိုးရဲ့မင်းအဲ့ဒါတွေနားမလဲသိပါဘူးဟောသူဟိုဝစားလိုက်ကုန်တယ်ရပ်ဒါဒီကုမ္ပဏီရဲ့အတွင်းငူတောင်းဝန်ကိုမင်းဖြစ်ဆောင်နေချင်တယ်မင်းဘုံအစိုင်းလက်ဖြန့်မင်းကုမ္ပဏီကိုအတွင်းရေးမှုအဖြစ်တောင်းဝန်ထမ်းဆောင်လို့လာတဲ့ခါကျတယ်ဒါတွေကိုဝတ်လိုက်ပါဦးဆုံးဒီဝစားတွေကိုမင်းဝတ်လိုက်ရင်ကိုယ့်ရဲ့မောင်နဲ့တိတ်ကိုတူတော့ကဲအတော့ဟုတ်လားကိုအဲ့ဒီတော့မင်းနဲ့တူတာသူ့ကိုဘာဖြစ်လို့ထုတ်ပြလိုက်တာလဲသူ့ကသူ့ပြကစလုံးကြီးပြပေါ့လို့မဟုတ်ဘူးဟုတ်သူ့ရဲ့နေရာမှာအစားထိုးလို့ထည့်တယ်လို့သူ့ကိုပြထုတ်ပြလိုက်တာလားမသိဘူးဟာဘာမှမထမ်းမှန်းတဲ့ဘူးကွာသူ့ကိုတီရာနီလာအနိုင်ချိပြီးလှုပ်ထုတ်ခံရတယ်မသိဘူးမင်းရဲ့ကုမ္ပဏီအစီအစဉ်တွေကြမ်းတမ်းလာတယ်။ဒါကြောင့်လို့ဆောင်မမှာဖြစ်တယ်။ဒ
တို့ခိုင်းရတယ်သူတို့ပြောတယ်သူတို့စီကံနေလိုက်နိုင်တယ်ပဲသူတို့မရှင်းတော့ဘူးသူတို့ပြောတယ်ဘာလို့လဲဆိုရင်မရှိဘူးတက်တယ်ဟုတ်တယ်ဒါကြည့်ရမှာလေရှင်ပြန်မနေပါနဲ့မမမလို့မဒီလိုကလည်းနောက်လို့လိုက်ချင်ဟောနောက်လို့ချင်အစဉ်ပြေးလက်နီးရအစဉ်ပြေးလက်နီးရဟုတ်ဘူးလားလုံးခေါ်နေဟဲ့ဦးချူကြီးဟာဒီမှာဦးစိုးဟဲ့မင်းရာလူတက်တဲ့ကိစ္စရဲ့မနေ့ကမင်းမွေးနေဆိုတာရဲ့အတွက်အောက်ပါကြည့်မယ်ပြောမနေ့ကကျွန်တော်မွေးနေခဏဘယ်လိုသိဟာသိတာပေါ့ကွာခုနဝီဆိုတဲ့ကောင်မလေးကမင်းစီကိုဖုန်းဆက်တယ်အဲ့ဒီကြားလို့ရှိရင်လည်းမင်းမွေးနေ့အထိမ်းမှတက်ပါလေခန္ဓာကိုယ်လူဖို့ဆိုတာသွေးလူဖို့ဆိုတာသိဘူးအေးအဲ့ဒါရှင်းနိုင်ရောက်လာခဲ့ပါရှင်းတာလေဟုတ်တယ်ရအဲ့ဒီတော့ပါကြည့်မှကြောက်ဟာဘာကြည့်ကောင်းမှစဉ်းစားဟာဘာပါစားခြင်းဟာစားခြင်းလည်းဆိုတော့အောက်ဆုံးရေဟုတ်ဟောဘာရောနော်นี่แหละจ้ะပြောနေအလုပ်တွေများပြီးမိတော့မှဆိုတော့ခုရဲ့ခါပြောထားတယ်ဟုတ်ကဲ့မနေ့ဖြန်မနေ့၈နာရီတိတိကိုမမအိမ်ကိုအရောက်ပါကိစ္စရှိတယ်မနေ့မနေ့ဖြန်မနေ့၈နာရီ၈နာရီဟုတ်တယ်ဟယ်လိုကောင်းလိုက်ရှိပါလားเจน่าซะเลยเนาะลูกไปผิดไปละแกทีนี้มิ้นมวยนี่มะมิ้นมวยนี่ละส่งไปเจนโตขอไล่ตามมาพ่อมาเจนมวยนี่บ่รู้ติอะลูกชอบลาได้มาปาเลยเกบ้าท้าว่ะเอ้ายินจริงพอดิมามิ้นจะทวยมวยนี่ละส่งเจนมีบ้าเลยนะติโลโลตันมุจิเนี่ยปิสิมิ้นเจนมีอยู่ยะได้ဒါမျိုးကတော့ကျွန်တော်ဝတ်လို့ဝတ်ထားမရှိဘူး။ဟုတ်သေးပါဘူးအုပ်စိုးရဲ့။အခုမင်းကတို့ရဲ့မန်နေဂျာဖြစ်သွားပြီလေ။မန်နေဂျာအဖြစ်နဲ့တို့ရဲ့ကုစားမင်းကုမ္ပဏီတွေမှာအလုပ်ကိစ္စသွားတဲ့အခါမင်းကိုလူတွေကထင်သေးကြလိမ့်မယ်။အဲ့ခါကျရင်ကုမ္ပဏီပါတိတ်ခါကြမယ်။မင်းအတွက်လိုအပ်မယ်ထင်လို့တို့ဝယ်ပေးရပါမယ်။ဒီရောက်ဝတ်ကြည့်လိုက်ဖြစ်နေလေကွာဝူကြည့်ပါဆိုသေးသေးမကွယ်လို့တည်းတက်တဲ့ချင်မှာစတော့နမ်းပြီဟဲ့ချီစံသူ့မမီးလောက်ထားလားမင်းလည်းနဲ့တော်ပဲလာဘယ်လိုမှမဟုတ်ဘူးတော်ပဲအိုင်းလောက်ထားတဲ့အတိုင်းပဲ
ွဲချိုလေးဆွဲပေးမယ်တို့ရဲ့မဝင်းနေပါလေတို့တလူပဲပေးခဲ့တာจีนเนี่ยหมกมาหึมังกูบัววิทาซ่าได้สร้างยังปิสิริวิจีนเนี่ยพี่รอโหร่องอ่ะปองจันเนี่ยวิเปลี่ยนเนี่ยเอาจีนเนี่ยมาเฮ้ยอย่าแต่บอกกูว่าผิดเนี่ยไอ้ปิสิริวิเนี่ยอ่ะวิมังตัวละซ้องชุ่มได้อ่ะตะเลยมาวิจิตะมองไม่เข้าตัวตะเลยมาเฮ้ยอย่าแต่กว่าวิมองเยอะพี่เนี่ยดีปิสิริวิบ่แม่หมอหลุแล้วไม่หลุจริงนะแล้วดอแม่แม่ตัวเนี่ยหลุดิกลองกูม้าหลุเนี่ยกงนี่ดิม้ามันตั้วเนี่ยตุลกงนี่ไปရှင်เตียะตวินมูอ่ะไอ้หลอดတော့วะซ่าถามาเลยป้าสุบแยกนี่กงนี่ตึกขาจักแกไม่รู้หลุฮิวเซนน่ะซุปเปอร์วัน FM ไอ้ซีนเนี่ยจนปี้ด้วยว่ะมัวต่อชื่อซีนเนี่ยตัดจิแล้วทีนี้ก็ไปไปรู้สึกดีมาดิอ๋อฮัลโหลโอ้ฟอร์มาเนี่ยทีเนี้ยอ้าวโอ้เปลี่ยนเสื้อจิเลยดินะมาจอญาเซ็งเนี่ยกุมีทุ่งปิสิกิษาเนี่ยปาได้มั้ยอืมฮะโหสุดโหลนี่เปลี่ยนไปแล้วฮะไอ้ปิสิเซ็งเนี่ยมันไม่เปลี่ยนมันเนี่ยมาเอาเบสิกขึ้นเนี่ยฮะไปนะฮะขนาดนี้เซลล์ทาร์เก็ตมัมเซลล์อยู่อ่ะมัมเปล่าเสียชื่อมัมเซลล์แบตเตอรี่เนี่ยทาร์เก็ตนะดูโอ้สุดอ่ะดีโยงเลยจ๋ามาหมดเว้ยไอ้เปลี่ยนมางาไอ้เนี่ยแบตเตอรี่ต้องนะโอเคมาเราย้อนมาจ๋าเดี๋ยวเป็นไลค์เซ็งเนี่ยที่จ๋าเนาะเก็บเยอะป่ะโอ้โหเด็กก็มีอะไรจะเล่าฉันน่ะฉันเอาไปเลยอ๋อโอ้สวยแต่งเงินเช่นน่ะอืมโดนเนี่ยมาส่งได้เด็กเว้ยฉันมาคลิมอ่ะเนี่ยโดนเปียไม่ตีชาหน้าทําเนาะတို့အုပ်စိုးဆယ်လူလာဖုန်းပေးထားတယ်ဆိုတာသူလုပ်ငန်းဝင်အလုပ်လုပ်တဲ့နေရာမှာမြ мян ဆောင်းဆောင်းချောချောမွေပြီးအောင်ဆိုပြီးတို့ပေးထားတာကိုရေးကိုရာကိစ္စတွေမှာအသုံးပြုလို့တို့ပေးထားတာမဟုတ်ဘူးအဲ့တော့မင်းအုပ်စိုးပေါ်မှာတည်တက်မယ်ဒါမှမဟုတ်အာဏာတက်မယ်ဆိုရင်နောက်ဒီဖုန်းတော့မှမဆက်ပါไอ้ฟูนน่ะก็บดุหมองไปกันเลยหม่องมาทําอยู่เลยเฟ้ฟูนเสร็จแล้วเฉยมาไอ้ฟูนห้องเล็กที่มันไม่ใช่หรอกแต่ป่าแล้วเว้ยถ้าหมดคู่ก็ผิดตัวละบาเอ้ผิดๆบ่หมองเองกูเนี่ยไม่เหมือนรู้ตัวเตียกูไอ้หลอดที่ซิๆเนเน่ပြောหูเราไม่ก้าวหมองตัวตะทีเว้ยกูไปชิมไปเบ็ดแน่ติดตัวอโลกเนี่ยปัดตะเลยยังสีกันจี้บดุมาละอ้ามะเนาะไอ้อะคู่มากูยังกันไอ้อะหลุเนี่ยแค่บ่กว่าชั่วเลยจ้ะกูต้องมาละเนาะมันมาจ้องมันมาเนี่ยตะเกษาหมองเนี่ยแหละไม่ใส่คุณหีโกไรมาหมองตุ่ยจังเลยเนาะหมองสีฟ้องซะไล่มีแล้วมาเฮ้ยมันเซ็งเงินลูกพี่อ่ะล่ะ
我也得白洗吧。哎，我去，对吧？哥，我来变不得了，都要都嘛来变不得了，我那看哪里都要啊。我是讲到是还不够了，嗯。我那会有这种的经历。 刘叔啊，过江你们这样嘛嘞？艰难你们也是，没有带他的，我都拆了，好久就都拆没了。你我要不拽，其他各位阿哥你们说的嘞？好呢，我那边都给他留下。后面那路来啊，你妈的不把我拽开，你想我到这家来？ 我今天跑多久了？阿姑，我说啊，阿妈耶，注意嘛。哎呀，你这是，妈你这不是啊？哎，我明天阿对考的，等你来，你来上班，阿妈休息。今天跑了阿姑吗？阿姑没事了。人家那个西瓜一边伢的，你来不着。我说人家伢妈碰他，等下都哭多点。 哎呦，你俺家这样到这个皮包啊？不是，你俺爹吧？你别骗奶奶啊！所以把这裤嘛，过来两米六五，都棉袄了嘛看。啊，裤拉没，那色过眼的嘛。我说你妈别你脱多不着，妈妈安了，洗洗洗。你说嘛？给表，没把路钱的嘞，把表钱的嘞。 哦，你们来不露馅，知道吗？露皮了，不怕的。你睡牛了？哦，睡牛了没？我露了是吧？哦，给他，你，我说那不露，我要把他，呀，晓得给上去，晓得的，给他。 ฮัลโหลโอเคก็มีเนี่ยเดียวจะรู้ว่าเอ๊ะก็มีหลายมีเนี่ยตัวว่าโอเคจะมาหูเรียนเรื่องมาปกเกินเราถ่ายนักศึกษาคุยเนี่ยโอเคเอ๊ะเราเดียวมั้งลูกโอ้เอ้าหูยี่จีกิจสับปอลาลูกนักศึกษาเนี่ยจะมาช่วยเจ้าโอเคเชนเจสุมีอะไรจะมาเชน thank you ว่า Thank you.
ကိုနိုင်ဝယ်လေးလေးဖတ်တော့ပါခင်ဗျာဆန်းဖတ်တော့ပါခင်ဗျာကိုနိုင်ဝယ်လေးလေးဟုတ်ကဲ့ခင်ဗျာဟမ်ဘာဖြစ်လဲဆရာအကိုရဲဆိုတော့ဘယ်ကလို့ခေါ်မလာရင်ကိုကိုဗျာနေအိတ်ခန်းနဲ့ ठी နေလာစောပါလေးဖောက်ပြန်နေသူတို့ဒီလိုတရားစီရင်ပါတယ်တိတ်တော့ပါအချစ်ကိုချစ်မိသွားတယ်ဖြစ်ကိုကျွတော့မိလေမင်းကကျွန်တော်မြန်ဆုံးလာကြွားပြီးလိုက်တော့ကိုလျော်နာထေးဒီကိစ္စကဘာမှဖြစ်လာစားကြောက်ချင်မိမကောင်းဆိုတာသူများအိမ်တော်ဘတော်မှမဖြစ်စီထင်းစီလို့ထင်လို့ရတယ်မွားနေပြောခွေပြစ်ချင်နေဆိုရင်လည်းမောက်တဘောပဲမင်းငယ်မောင်နဲ့နောက်ကအဲ့ဒီကပြောတာမင်းငယ်မလုံနဲ့ငါကွာရှင်းပြီကိုကတော့လုံးဝကွာရှင်းမပေးနဲ့ကိုကြီးအမအောင်ဆုံးလို့မှရမယ်ထင်တယ်ကိုကဘာအောင်ဆုံးလို့ရမှာလဲခင်ကိုချစ်လို့ယူထားတာလေဒါဆိုရွှေကိုကြားတော့ရွှေလည်းကိုကြီးကချစ်တာပဲလေမြင်ဆုံးနဲ့တက်ကြမယ်တော့စေအင်းပါအော်ကဆင်းဆင်းဖို့အတွက်တတ်တတ်တာလက်တွဲလို့ရရတယ်ဘုံဆင်းဆင်းကရွေးချယ်တာမင်းစိတ်ချတနေ့ညီရင်ကိုကံမဲ့အချိန်ကျမှရှင်ခွဲပလက်မဖြစ်နဲ့မောင်မောင်ကိုရဲချစ်တယ်တော့ဘာဖြစ်နေလဲကျွန်တော်တူတံပိုးထားတယ်။ तू ဘာပဲဖြစ်ဖြစ်ကျွန်တော်ချစ်တယ်။မောင်ပဲကျွန်တော်လက်ထပ်မှာ။ तू ယူဖို့ကျွန်တော်ဆုံးဖြတ်ထားပြီလား။ငါမောင်ရော။ငါမောင်ရော။အဆက်စီ Okay. Okay.
ိုင်ငံများမှာစီးပွားရေးလေ့လာမှုတွေပြီးဆုံးလို့ပြန်လာမယ်။မန်နေဂျာဦးဆိုရဲ့အခမ်းအနားဟုတ်ကဲ့ခဏတော့မှချိန်ပါတယ်ဒီမှာမှစူးကြတယ်ဟေးကားမေးပါ့ဟုတ်ကဲ့ဟာကုတင်ဝင်းရှင့်ကိုကျမတိတိကျကျပြောထားရတဲ့တန်းနဲ့ရှင်တော်ညံ့ပါလားရှင်ကားမေးနဲ့အစောရမစစ်ဆေးထားဘူးလားစစ်ဆေးထားပါမလို့ပြန်လဲပြန်လဲဆိုတော့ဘာပဲလုပ်လို့တေချာကိုလုပ်ဖို့ကိုအများအားစိတ်ဝင်စားလေ့လာပါတယ်။ဘာတွေလိုအပ်နေလဲဘာတွေချွတ်ယွင်းနေလဲဆိုတာကိုလေသိရတယ်။ကျွန်တော်လည်းအများအားစစ်ဆေးနေရမှာ။ရှင်ဟာကားကိုအသုံးပြုတဲ့အချိန်မှာဘာမှအသုံးမကျတဲ့လူတစ်ယောက်ပဲ။ကားတစီးမှာဘယ်ပစ္စည်းပဲနေရာရှိတယ်ဆိုတာလက်ချိုးရည်လိုရတယ်။ဒါအောင်ရှင်စစ်ဆေးနိုင်မလား။ကြီးဆိုင်နေတဲ့ကြားလေဖြစ်သွားတာမှာကတော့ပြီဒီနေ့ဒီအချိန်ကစတယ်ဒီကုမ္ပဏီဒီအိမ်ရဲ့ရှင်ဘာမှမပတ်သက်တော့ရာဆိုလာအင်းမမပါနေရတယ်ကွာရောက်တာငါစီဖုန်းဆက်မလာချိုသေးတယ်လမ်းမှာကားဘင်းပတ်တော့ထားတော့ဒီမှာမင်းကမအစီအစဉ်ကြီးအများကြီးလုပ်ထားရသေးလားပထမဆုံးအစီအစဉ်ကဒီနေ့ညနေမမအိမ်မှာညစာစာပွဲတစ်ခုလုပ်ထားတယ်မင်းအဲ့ဒီညစာစာပွဲကိုတက်ပြအောင်တက်ရမယ်ဆောစောလာနော်တခြားကြောင့်မပေါ့ဘူးမင်းအိမ်ပြန်ရင်နောက်ကျနေမှာဆိုဘူးချုံနေမှာဆိုမနော်
ထက်စားမြမပြင်းနဲ့ဝင်းနဲ့အချိန်မှာမြမစားလေးတွေကိုလွှမ်းနေမှာဆိုလို့မင်းချိန်တတ်တာလေးတွေကိုမမချက်ခိုင်းတာစားနော်ဟုတ်ချက်တော်တော်မမပြန်လာလို့ရအောင်အော်အင်းဘယ်လိုလုပ်လိုရင်ခေါ်လိုက်မယ်နော်ပြန်ပါမယ်နေนี่ขอจุบิเปียสาเปกับเลยซินซาโอเคมิงลาชื่อสกาเลยสาเปยอมไม่ล่ะเปียล่ะบาทีนี้มะมาเปียแม้สกาดิอารมณ์อ่ะมิงลาชื่อสกาดิจิเมปทวานอสาเปียแม้สกาอู้อ๋องซูฮาคู่เชียสาปิမမကွန်မဏီရဲ့မန်နေဂျာကြီးဖြစ်သွားပြီဆိုတာပဲကျွန်တော်ကမမကွန်မဏီရဲ့မန်နေဂျာလားဟုတ်ပါချင်ကတော့ရပ်နေတော့မန်နေဂျာကြီးဖြစ်သွားပြီဆိုတော့ရုံသွားရုံပြန်အလုပ်ကိစ္စနဲ့သွားတာလာတာကားလို့လေလေအဲ့အတွက်မင်းကမမလက်ဆောင်နေတာအေးရှင်းချန်ဝင်နေမှာကအပြာလေးရက်ထားတယ်အဲမင်းတို့ဟာဘာမကြည့်စရာကျွန်တော်ရမ်းရတယ်ဟွန်းဒါဆက်မကြည့်တော့ဆူရဲမင်းနဲ့မမချာမှာဂျေဆုဆိုတာရှိသေးလို့လားဟမ်မမပြောပြီးပြီလေမင်းကမမရဲ့မမမမမောင်နဲ့မင်းနဲ့ဘလောက်တူတယ်ဆိုတာကိုလေမင်းကိုစတွေ့ရနေရတတ်ပုံပြထားတာမမနဲ့အရင်တယောက်ကိုတယောက်တိတ်ကိုချစ်ခဲ့ကြတာ။ဒါပေမဲ့မမကန်ဆိုးတဲ့အုပ်ဆိုးရဲ့လက်ထပ်ဖို့အတွက်အားလုံးစီစဉ်ပြီးကမှသူလင်းပြတ်ကြပြီးဆုံးသွားရှာတယ်။ဟုတ်မမ။ဟုတ်မမမောင်ဆိုတာဟုတ်မမရဲ့ပေါင်းလေးမဟုတ်ဘူးလားမမလက်ထပ်ဖို့ရည်ရွယ်ထားတယ်မမချစ်သူကိုပြောတာသူ့ကိုမမမောင်လို့ခေါ်ခဲ့တာမင်းကိုပြန်တွေ့လိုက်ရတဲ့အချိန်ကစပြီးတော့လေမမဘဝတွေကိုသူ့ရဲ့ကိုယ်ပါလေးရောက်လာတယ်လို့စားဘရောမပြန်မရနိုင်တော့ဘူးလို့ထင်ထားတဲ့အရာတစ်ခုလက်လွတ်ဆုံးရှုံးလိုက်ရပြီဆိုတဲ့အရာတစ်ခုကိုယ့်လက်ထဲကိုပြန်ရောက်လာတဲ့အချိန်မှာကြည်နူးရတယ်ပီတိဖြစ်ရတယ်မမအရမ်းဝမ်းသာတာပဲအုပ်ဆိုးရယ်ခုချိန်မှာတော့မမမွေးချင်တော့အချိန်ကြီးလည်းမွေးချင်တော့နေရာချမ်းလည်းမွေးချင်တော့အုပ်စိုးဘဝကိုအစအစအရာရာပြည့်စုံအောင်မမစီစဉ်ပေးချပါပြီမမဘဝကိုပြည့်စုံအောင်ဖန်တီးပေးနိုင်တဲ့သူပါလေအုပ်စိုးကလည်းပြီးတခြားဘယ်သူမှဖြစ်မလာနိုင်တော့တိလာကျွန်တော်ဘာလုပ်ပြီလက်ထက်ကြရအောင်လေတဲ့လက်ထက်မယ်မမလည်းကျွန်တော်လက်ထက်မယ်အင်းလေမမတို့လက်ထက်ကြအောင်လို့ပြောတာအုပ်စိုးမှာဘာခက်ခဲရှိလို့လဲမဖြစ်နဲ့မမကျွန်တော်ချစ်သူရှိဝိုင်းနဲ့ကျွန်တော်လက်ထက်ဖို့ဒီစီစဉ်ပြီးပြီမမနဲ့လက်ထက်ဖို့ဆိုပဲနင်းနေမှာဖြစ်နေတယ်မင်းအုပ်စိုးမင်းဘယ်လိုပြောလိုက်တယ်ဟမ်မင်းဘာပြောလိုက်တာလဲမင်းအဆိုးရယ်မင်းပေါ်မှာကောင်းခဲ့တဲ့မမရဲ့ကျေးဇူးတွေကိုမင်းတုတ်ပြန်လိုက်တဲ့နေ့ကဒီနည်းနဲ့လားဟမ်မမကိုမတနာတော့ဘူးလားမမကိုနည်းနည်းလေးတော့မငှဲ့ညာတော့လားမမလို့ကျွန်တော်တို့မှာ
ငွေတွေကုန်နေမရှိဘူးကျွန်တော်တိတ်ခါပဲရှိတယ်ကျွန်တော်ဝိတ်မှာထားတဲ့တစ္ဆာကျွန်တော်တည်ခြင်းနေမှာကျွန်တော်ယောက်ျားပါဘောကပေးတဲ့ရွှေတွေငွေခွင့်ရေးတွေနဲ့ကျွန်တော်တိတ်ခါကျွန်တော်မလဲနိုင်ဘူးဘောမကကုမောင်လေးတယောက်လိုတန်းအောင်စင်ရှိလို့ဒါရီဒါရီပေးလို့ကျွန်တော်ထင်ထားတာဘောမစီတော်ရာကျွန်တော်တည်ကျွန်တော်ဒါရီလက်ခံမှာဟုတ်ဟဲ့ပြန်ယူထားလိုက်ကျွန်တော်ဒီနေ့ဆိုင်ဘုံမရှိဘူးတော့လို့တော့ကျွန်တော်တို့ကထွက်လိုက်မမမယူသားတဲ့စိတ်နဲ့ပြီးခဲ့တာတွေလက်ခံမိခဲ့တဲ့အတွက်လည်းတလုံးနောင်လာရနေပါမမလက်မထနိုင်တဲ့အတွက်ကျွန်တော်ဝမ်းနေပါတယ်ကျွန်တော်လည်းပုံမှန်အိုးတော့ဆုံးလုပ်ထပ်ပါတော့စာနဲ့တင်ရောက်ဘူးလို့တော့ပါအောင်တမင်းနေကျမဆင်းနေသူထပ်သွားမယ်ဆိုရင်ရှင်နဲ့တိတ်ပြီးပါတော့ကျွန်တော်တော့ကိုပြေလေမိချစ်ပါရင်ခဏခဏဟုတ Thank you.
ความบุญรู้ว่ามันเทียนท่าได้กี่สาขาก็ตู้มองเลยจบเลยแต่ว่าในชีวิตเราพูดเทียนนี่ทุเรียนชีละเฮ้ยก็ว่าอยู่บนนั้นสาธุเชียงทุเรียนที่ท่านพูดว่าลงมาไม่เพียงไหนที่กี่สาขาอารมณ์บีดองกอดเราทุบเราทุบตัวละกองซึ่งเนี่ยนี่น้องเลยวะมอยเป็นจะมาว่าดีได้แม่ชินนี่ตีลาเลยแต่ได้มองไหมว่าตัวแต่ขาดแต่ขาดจะลุกชินจีกุ้ยอะไรแบบนี้คุยเนี่ยคุยเนี่ยกันพามาจีกุ้ยจะมึงเลยเฮ้ยแต่ทำไมอยู่กับมาช่วยกูเนาะเปียงมึงเนี่ยช่วยเลยดูแลบ้านที่มันหมดเลยวิ่งเล่าลงวิ่งช้าไหมวิ่งสูงไหมไอ้ข้าจะรู้สิวิ่งอยู่ที่จะมาเก็บวิจิเจริญมึงละไอ้แข็งเลยเล่าเรื่องอะไรก็มาเองไอ้ผู้สื่อเนี่ยวิ่งเล่าเรื่องอะไรมึงมาเล่าก็ประมาณยังมาก็มึงอ่ะเต็มมาเองไอ้มาคนมีจ่าเลยสิลูกวิ่งอยากวิ่งเฉลยจ้าไอ้ผู้สื่อรู้สิสาธุอะไรตัวอวิ่งพี่นั่นมึงมาเองอาจารย์มองเดียวเราก็วิ่งอยู่ในที่เกิดสิไรตัวที่จะมาเก็บวิจิตามไม่สิลูกสิแล้วจังวิ่งมาเองมาแต่ถ้าเกิดมาวันนี้คนดูแลทำอะไรได้เดียวก็ชิวจะน่าเรียนห้องไหมห้องนี้เขาใช้ชอบเยอะใช่ไหมพี่ว่าไอ้คอมพิวเตอร์ทำอะไรไว้ที่เที่ยวไปนะใครรู้ว่าต้องเลือกใช้ชิ้นไหนมาเล่นอะไรวิ่งป่ะวิ่งแม่มาตีโอเคแม่ไหนจะได้เราตีไปแม่มาเนี่ยแม่ทำยี่ห้อตัวเว้ยที่คอมเนี่ยโอเอี่ยมพ่อเสียนี่พี่เอาช่วยอะไรได้ด้วยมาทำบ้างเนาะยี่มาลิตาเป็นลำชิบเลยนั่นสนั่นเด็ดมากนั่นสนั่นเนี่ยมีบ้านเดียวชิดเดียวชิวซ้อมมาเลยนี่รอบประมาณนี้ซ้อมมาเลยไปช้าสุดเลยจะมีชิวนะฉันมองว่าเรื่องตรงนี้สิอีวันยังไงอารมณ์เงียบันนี่มามาส่วนเลยที่รู้บ้างไหมมามาเงี้ยเงี้ยลีเดียมีบ้านในป่าเราซ้อมตัวจานะถ้าไม่ที่รู้ไปอ้ามโชว์ไปเนี่ยกูบอกกูทุ่งท้าวเยอะจูซ่าลายกันลูกคุณลูกชินิมิโอยาวละแล้วเมื่อไรแม่มีบารีทากันเลยเย็นนี้จะแม่ดิลูจะที่ไหนน่าเลยป้าบารีอ๋อโอ้ยยมาลีก็มีเราที่ข้างหน้าอุ้งชีละนะก็ไม่หลายพี่ละยมาลีเลวๆเองที่ข้างหน้ามาเป็นเลวไหมแม่เนี่ยเลยพอยาละก็พอบุละเอ้ยเด็ดตัวแม่ดูอย่างมองกองดีเลยเพราะว่าวิ่งยังมองเช่นตัวมันดีด้วยเช่นผู้ชายคนหนึ่งเนี่ยมองอะไรยังสวยนิดเดียวลูกเสียสุดละกองเลยสุดตรงด้วยนิดเดียวเองมองเอ๋ไปดูมองในตรงนี้เส้นแบบนี้แม่กูวิ่งในตีเลยนี่เว้ยฮะมองเอ๋แต่ทำไมถึงมาทำเนี่ยลีมองเอ๋นะวิ่งเลยปะตัวยังเปลี่ยนเนี่ยฮันสองกองเนี่ยตัวสีเดียวมาพักชิดละบลูมาจูนี่ขมันลุ่มยาวมองเอ๋แต่เนี่ยสุดละท้ายเลยก้องนำหกบุรี
ပြီးတော့ဝီရအလောက်ကနေပြန်ထွက်ဖို့ဆိုဘလို့မှမဖြစ်နိုင်တော့ဘူးမောင်ရဲ့ဝီရအလောက်ဝင်နေတော့ညအမကန်စားကြတော့ဝင်လာတာလေမောင်ဝီရယုံကြည်တဲ့တိုင်ဖြစ်ပါစေလို့မောင်ဆုတောင်းပေးပါတယ်ဘာမှမဖြစ်ပါမောင်ရဲ့ဝီဘာမှမဖြစ်ဘူးအခုပဲကြည့်လေဝီရသူ့ရဲ့နာမှာခေါ်ထားပြီဒါအလုပ်သဘောဆိုရင်လည်းသူ့ရဲ့စိတ်နေစိတ်တဘောကကောင်းတာလည်းပါတာပေါ့မောင်ရဲ့ဘာမှဝေးရနှလုံးသားလူတစ်ဖက်သားကိုသူကခုနောနားလိုက်တာပါ။မနေမကောင်းလား။ခုတလောက်ကွယ်တက်ရှူတာမကောင်းကြဘူး။နှလုံးကပြန်ဖြစ်ပြန်ပြီလားမသိပါဘူး။မမနှလုံးရောဂါရှိတယ်။ဝေးမှာလည်းနှလုံးရောဂါရှိတယ်မရဲ့။ဒါမှခွဲလိုက်တက်တာသွားမှာပါ။မဖြစ်တာကြပြီညီမလေးရဲ့ဖြစ်တော့လည်းတော်တော်ကြီးကိုဖြစ်ခဲ့တာဒီလိုပဲဆေးကောင်းဝါကောင်းနဲ့ခုချိန်ထိအသက်ရှင်နေနေဆိုပါတော့လေဒီမှာလည်းဆေးပညာကိုစိတ်ဝင်စားတော့ကိုယ်ယောဂအတွက်ဆောင်းရင်ရှောင်းရင်အချက်တွေကိုလေ့လာထားမိပေါ့နော်မဆယ်ရနော်ဖူရီထွက်တယ် MC ဝင်မိမဲ့မဆေးပညာကိုစိတ်ဝင်စားလို့အီကိုပြောင်းယူခဲ့တာဒီညီမလေးမမရုံးကမှနေရတာပြောရလားဆင်ရောပြည်ရလားโอเคပြည်ပါရဲ့မမရဲ့ဝီရိုလိုဆောင်းမနေပြီကိုအားကိုကိုရတဲ့မင်းကလေးတွေမမကိုချင်းစားတယ်နားလဲနားလဲလေဒါမဲ့လည်းညီမလေးရဲ့အနာဂတ်ဆိုတာလေကိုချစ်တော့ဖို့ကိုရက်တီမှာအောင်မြင်တာပါမတကူမေးအောင်မနော်မိဘမမရပါတယ်ဝီရိုလိုအဆောင်မှာနေပြီးကို့ဘွားကိုတို့တက်အောင်ကြိုးစားနေရတဲ့သူတွေကကိုချစ်ခင်လေးစားတဲ့သူတွေကိုမိဘစိတ်မျိုးတပွဲအကူလေးစားပါတယ်မမဝီရီမဝီရီမချစ်သူရှိလားဟုတ်ရှိပါအဲ့ဒီဝိရရဲ့ချစ်သူကဝိရတို့အနာခံလာရဝိရတို့လက်ထပ်ဖို့အထိဆုံးဖြတ်ထားတာပါ။ဒါပေမဲ့ငွေကြေးလည်းအခက်ခဲဖြစ်နေလို့မမရဲ့ချစ်သူချင်းမဝေးကြညာလို့လက်ထပ်ကြတယ်။လက်ထပ်လို့လည်းပြီးရောတခါမှမတွေးထားတဲ့ပြဿနာတွေကောင်းမထင်ထားတဲ့အကြောင်းအရာတွေပေါ်လာတတ်ကြရဲ့အိမ်တော်တစ်ခုတည်ဆောက်တယ်ဆိုတော့တိတ်ကိုခက်ခဲပါတယ်ညီမရေဝီရီလိုမိန်းကလေးမျိုးတွေဆိုရင်ပိုတော့ဆုံးတယ်အနာမှာကုညီမဲ့မိဘဆွေမျိုးသားချင်းရလဲတရားမှမရှိကဲကိုဝီအိမ်တော်ပြပါမယ်အဲ့တွေကုန်ကြစီဘယ်လောက်လောက်ရှိမယ်လို့မှန်တယ်မင်္ဂလာစေရေပစ္စည်းပစ္စည်းရေအင်္ဂန်လေးသဘောတင်မင်းကားနေနိုင်မှုတွေလက်ထဲမှာနှစ်သိန်းလောက်တော့ရှိဖို့လိုမယ်ထင်တယ်မမနှစ်သိန်းဆိုညီမလေးမှန်းထားတာနော်ဒါမျိုးကိစ္စလေးဆိုတာလေကိုမှန်းထားတာတက်ပူကုန်တတ်တယ်ညီမလေးညီမလေးနှစ်သိန်းမှန်းထားရင်အဲဆုံးသုံးသိန်းကုန်ပါဝီရှင်ဝီယိုလီမမမီးမြင်ချင်းကိုညမလေးတယောက်လုံးချစ်လဲချစ်တယ်ခင်လဲခင်တယ်တနာလဲတနာမမနဲ့ဘဝတွေမဟုတ်လို့ဝီယိုမမနားလေးလေဝီယီဖြစ်ချင်တာဒီအားလုံးဖြစ်ရမှာကိုညမလေးရယ်နော်ညမလေးလက်ထပ်ဖို့အတွက်မမငွေ3သိန်းညမလေးကိုချီးမယ်အညမအဆင်ပြေတဲ့ချိန်ပြန်ပြီပေါ့။ဒါမှဆိုရင်အညမရဲ့အိမ်တော်ကြီးကိစ္စရဲ့ဒီတိုင်းတူတန်းတာဖြစ်။မမလည်းညီမလေးကိုခုလိုကူညီရကွင်းရတဲ့အတွက်ရင်းထဲမှာအရှမ်းချီးမြှင့်ပီတိဖြစ်တယ်။ကျေးဇူးတင်လိုက်တာမမရဲ့။ရှားပါရဲ့ညီမလေးရဲ့။ဒီညနေရုံးဝဆင်ပတ်စံ3သိန်းယူတော့နော်။ Okay.
မမလေးတင်ရကြည့်ပြီးစိတ်ကူးနေနေရလားသူကညမဟုတ်ဘူးထောင်းမဲ့သူကဝိညာဉ်နဲ့လက်ထက်မဲ့မျိုးသားမောင်မဲမသိလို့ဒီငွေတွေပေးတယ်ပြီးရင်ပေးမှတော့မဟုတ်ကြည့်ပါလားမောင်ကလည်းအရန်ကိုအတွေးကောင်းတာပဲဒီနေ့မမနဲ့ဝိညာဉ်နဲ့စကားတွေဖန်ဖွဲ့ချင်တဲ့သူကဝိညာဉ်ကိုကူညီလိုက်တာမောင်ရဲ့မမလေးချစ်သူရဲ့ရှေ့ကိုအရန်တွေးအရန်သိအရန်နားလည်တတာပဲမောင်ရဲ့ဟမ်ကဲပါမောင်ရဲ့မောင်ရဲ့တန်လျာကိုခဏလောက်ပေးပြထားပါနော်ဒီမေအားလုံးမမသိနေတော့မှာကြောက်တော်နေတဲ့သူရဲ့ပတ်စံတွေမောင်ထီအောင်မစိတ်မနှံ့ဘူးဘိုးကြီးပဲတင်းထားလိုက်ဟယ်လိုကိုထွန်းအောင်လားကျမကမင်းမြတ်သူပါအဲ့ဆင်းပြေးပြီလားဟုတ်ပြီโอเคအဲ့ဆင်းကျမဒီကနေလွတ်လွတ်ပြီးယူခိုင်းလိုက်မယ်လေကိုမင်းလိုက်မရှိဘူးကျမတခြားကိစ္စနဲ့ပြင်ခိုင်းထားလို့စိတ်ချပါစိတ်ချပါရပါရဲ့ရုံးကားနဲ့ဒီကတယောက်ပြလိုက်လာမယ်စိတ်ချပါဟေးဟုတ်ပြီဟုတ်ပြီဟုတ်ပြီ thank you thank you ဝေးရေဟမ်ခဏလောင်းလောင်းကိုထွန်းအောင်လို့ကုန်ပြီလားပတ်စံဆယ်ရင်တွားယူမိမှာနော်ဝေးကြတယ်တွားယူเออเดี๋ยวเธอไปตั้วเลยป่ะญาติมาเหรอโหยงก็เนี่ยตั้วมาเว้ยเสียชะไปดิปะสันนี่ก็เตชะสิบไปอยู่ละกันเลยเนาะโหมาถ้าไปรู้สิงูอยู่ตะชาบาไกลอย่างสิไปแล้วไม่ได้ตะชาไม่ใช่หรอกญาติมาเนี่ยบ้าลุกฉันเหรอโหวุ้ยเมงาเกษาเนี่ยเนเนะลิติติเนี่ยเนาะถ้าซะต้อเปลี่ยนมาหมาขึ้นตามมาโอเคโอเคตะบ้าบ่าวตะบ้าบ่าวပြန်လို့ရပါပြီရှင်ပြန်လို့ရပြီဒါလောက်ရမှာပေါ့ဟုတ်တာဟုတ်တာကဲကဲကဲပတ်စံပို့ပြရနဲ့ညီမလေးလွတ်ရကြောက်ရသွားလို့ရပြီဟာတော့မှန်ပါစင်ပြေခဲ့ရတာဒီလိုပါမအေးကိုယ်လည်းတခြားစစ်ပြေးလာခဲ့တာအေးဟုတ်ပြီမင်းတို့ကပတ်စံတွေကဘာပိတ်သွားပြီဆိုတော့မတော်ဘန်တော့ထားလို့ပြန်တော့တော်ဒီကဒီကန်တတမှာထွက်ခဲ့တယ်ဟုတ်ပြီညီမကဲမောက်ပတ်စံထားပါလေလေဘာလဲဖြစ်ကောင်မသိဘူးမဟေ့ထားပါလေလေထားငွေတွေမှမဟုတ်တာဘာဖြစ်ကောင်လည်းမသိဘူးမဝိကောင်လည်းတခြားဆက်သေးပြီးယူလာတာပါ။ဟာတည်တည်ချာချာဆက်သေးပြီးလာဒီလိုဖြစ်เสียအောင်ဘာမှမရှိဘူးလေ။တစ်တာတည်းကငွေ30သိန်းဟာစက်ကူကြီးချက်ချင်းဖြစ်သွားတယ်ဆိုတော့ဒါလူပြတဲ့မျက်လည်းဖြစ်ရတယ်။အမေဘုထောင်းလား။ဟုတ်တယ်။ကျမမြင်ရတူပါကျမငွေထုတ်ခိုင်းလိုက်တယ်လေအကျွန်တော်ခွေးလိုက်ရလေဟုတ်တယ်အခုသွားယူရလူလည်းရောက်လာပြီဒါပေမဲ့တစ်တာတည်းကငွေတွေအားလုံးကစက်ကူတွေဖြစ်နေလို့ဟာကျွန်တော်တို့ဒီကတော့အသေးချာလက်မှတ်ထိုးပြီးတော့သူစစ်ဆေးပြီးယူသွားတာပဲအဲ့တော့ကျွန်တော်လည်းမဆောက်ဘူးကျွန်တော်မှလက်မှတ်ထိုးပြီးသားလက်ကန်ထားတဲ့စာရွက်ကြီးအဲ့တော့ဒုံကြီးကသူပိုင်ဖြစ်သွားပြီ
ကြားရမလားဝေမင်းတို့လေငါကို့ညမအရင်လေးတယောက်လိုချစ်ခဲ့ချစ်ခဲ့အတွက်ယုံလဲယုံကြည်ခဲ့ဒီမှာမင်းတိထားဖို့ဟာဒီခေတ်ကြီးရဲ့မှာငွေဆယ်သိန်းဆိုတာပါမရှိနော်ငါအဲ့ဒီငွေဆယ်သိန်းကိုမနှမြုံမင်းအကျင့်စာရိတ္တကိုနှမြောတာတော်တော်မမရဲ့တော်ဝိမာတော်ချင်းမရှိပါမိုင်ဝိဝိဒီငွေတော့စိုက်ကြတော့မပြတ်မပါမိုင်ခွာဘလို့ဖြစ်ကုန်မဝိမသိတော့ဝိဘလို့ဖြစ်ကုန်မသိဘူးဘလို့ဖြစ်ကုန်မမသိဘူးမင်းယူလာတဲ့ငွေတွေအားလုံးဘလို့ဖြစ်ကုန်မမသိဘူးဆိုတာသိအံ့ဩဖို့ကောင်းတယ်ဝိမင်းဒီကိစ္စကိုဘလို့ရှင်းမလဲပြောဘလို့ရှင်းမလဲပြောပြောဘလို့ရှင်းမလဲမင်းဘလို့ရှင်းမလဲဝိမင်းငိုနေလဲပို့ပဲမင်းဒီကိစ္စကိုရဲစခန်းမှာဖြေရှင်းပါလားပြောရဲစခန်းမှာဖြေရှင်းပါလားရဲစခန်းတော့မတိုင်ပါနဲ့မဟဲ့အခုလိုလိုလဲဝိဝိဘာလို့မှမသိလို့ပါဝိတောင်မှမဟဲ့မဟဲ့ဝိတောင်မှမဟဲ့ဝိမမလို့တော့မဟောင်းဟုတ်ပြီတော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 ်ပြီမာမင်းကိုကိုအတက်ညာဆုံးလိုက်ရောတဲ့အနေနဲ့ခွင့်ရတစ်ခုပေးမယ်ဒီငွေ10သိန်းကိုမင်း6လအတွင်းကိုပြန်ဆက်အောင်ဒါမင်းကိုအလိုက်ရောဆုံးဆက်ဆံတာနော်ပြီးရင်တော့မင်းဒီရုံကနေလှုပ်ထွက်စာတင်ရမယ်ဒါလည်းမင်းအရှက်မကွဲအောင်ပြောတာပါနောက်ဆုံးတစ်ချက်မင်းကိုကိုထုတ်ပေးထားတဲ့ငွေ3သိန်းအဲ့ငွေ3သိန်းကိုမင်းချက်ချင်းပြန်ပေးရမယ်ဘယ်လိုလဲဒီမှာစာချုပ်အဲ့ငွေ10သိန်းကိုမင်း6လတွင်ကိုယ့်ကိုပြန်ပေးနိုင်တယ်ဆိုရင်ခရီးကိုပေးနေဆိုရင်ဒီစာချုပ်မှာမင်းလက်မှတ်ထိုးရော့ထိုးလိเซ่ได้หรอฮะมวยเซ่มึงเนี่ยเอาหมดเผยวุ่ยอยู่แล้วกว่าตลอดเปล่าป่ะเว้ยตัวจ๋าซ่าหนูนี่จ้างกูมาอ่ะแม่วุ่ยเลยไอ้มาไอ้งวยเนี่ยกูเตชายูเตชายีบีวุ่ยกูน่ะไอ้ติดตาเป็ดแก่ละมองเว้ยไอ้มางวยละกันยาชิจังแล้ววุ่ยไปละมัดโทไปแก่ละอารมณ์อดเม็ดเม็ดตัวเนี่ยตะเป้วอยามาเปียงเลยกูน่ะมองเว้ยอ่ะวุ่ยอ่ะเปลี่ยนพี่รอไอ้กุมมีเปลี่ยนไม่เมจีกูล่ะไม่สงสารจีกูล่ะเมยอ่ะป๋องมองเว้ยเมยอ่ะป๋องแต่แม้ตัวเราเนี่ยသူတို့ရှိမှလက်မထုံဦးယူသွားဆိုသူတို့နဲ့မဆိုင်ဘူးတဲ့တော်မြက်မြက်သူအပိုင်နဲ့အော်စီလေးအော်ထင်းလေးဒီမှာတက်တက်ရုပ်ပါဒီမှာတက်တက်အကွက်စင်တာဒီကုမ္ပဏီအားလုံးကသူဩဇာခံနေကြီးပဲဒီမှာဘာပြောလဲလေကိုအဲ့ငွေစက်တဲ့ဟို6လအတွင်းပြန်ဆက်မယ်ဆိုပြီးခရီးတောင်းနေမှာအဲ့တော့ဝေးရလက်မထိုးပေးလိုက်ရတာပုံမှန်ပဲလက်မထိုးပေးလိုက်တယ်ပြန်ဆက်မဆိုပြီးလက်မထိုးပေးလိုက်တယ်ဟောအထိပယ်မရှိတော့ကွာဟိုရေတေချာစုံစမ်းပါအောင်လားဟာတေချာစဉ်းစားပါအောင်လားအဲ့လိုလူလည်းမလုံနဲ့လေဘာလို့လက်မထိုးပေးရမှာလဲမိမလူလည်းကြတာကွာလုံးဝမတရားဘူးလုံးမတရားဘူးငါတော့ရှင်းပြီမမမတော်ပါနဲ့မောင်ရေအဲ့လိုလည်းဟုတ်ချင်မဟုတ်ပါဘာဟိုအခုကဝေးကိုယ်တိုင်ကလို့ဖြစ်မှလည်းမသိရမောင်ရဲ့ဝေးကိုယ်တိုင်ဝေးစဉ်းစားတော့ဝေးကြီးတော်ပြီဘာဖြစ်လို့ကိုယ့်ဘက်ကအဲ့လိုရှော့တွေ့နေတာလဲကိုယ့်ဘက်ကမသေးကြပဲဘာလို့အဲ့လိုလုပ်လဲ
အချိန်ဆွဲနေလို့ဖြစ်ဘူးကြာရင်ပူရှုပ်ကုန်လိမ့်မယ်တို့ရုံးမှာလည်းမိမဟောရှင်းမရှိမမတော်မြင့်မြတ်သူတော်မြင့်မြတ်သူဘုရားလာခရခနာဆင်းရနာမစလာဟုတ်တယ်ဘာကိစ္စဝိကိစ္စဝိကိဒီဘောင်ဝိနေမင်းရပါဆိုင်လို့ဝိရကျုပ်ချက်လူရဝိရမင်းချက်တော့တော့မသိလဲရပါလားဒါလေးထိုင်မအောင်ကျုပ်ထိုင်လို့လာတာမဟုတ်ဘူးနော်ခတ်တော်ရုံမှာခတ်တော်ရုံမှာလည်းပြီးပါပဲခဏဝိရကျုပ်ချက်သူမှန်းသိလို့တမင်အကွက်စီကြောက်တွန်းလိုက်တာမဟုတ်လားမင်းဟုတ်ဆိုအမပြပြပြဿနာရှင်းရှင်းလေးနော်တို့လည်းဝိယိုယုံကြည်ခဲ့တာပဲထင်ကြီးခဲ့တာပဲဒါကြောင့်မို့လဲခိုင်းခဲ့တာဒါပေမဲ့ဝိယိုလိုပညာတတ်ရုပ်ချောမင်းကလေးတယောက်မှာဒီလိုအကျင့်စာလေးတာမတော်လဲတော်ဆန်းပါဟုတ်ကဲ့တော်ဆန်းခါအတိတ်ပဲရှိရမယ်ပြောလဲဒီမှာဝိယိုကျုပ်ချစ်သူမှတည်လို့ခင်ဗျားကျုပ်ကမကျင်တော့ဝိယိုအကက်စင်နိုင်မဟုတ်ဘူးလားဝိယိုလိုရိုးသားဖြူစင်တဲ့မင်းကလေးတယောက်ကိုခင်ဗျားအတိတ်လက်မှတ်ထိုးခိုင်းတယ်ခင်ဗျားမဟုတ်ဘူးလားခင်ဗျားနာမည်နဲ့လူနဲ့ကိုမလိုက်ဘူးခင်ဗျားရုံးနဲ့လည်းမလိုက်ဘူးတော်တော်ရုံးပါတယ်မင်းမတို့ရုံမနဲ့မိမဟုတ်ဆိုမင်းစကားတွေကတိတ်ကိုရင်သီးကြမ်းတမ်းလာကြမ်းတော့ပါဖြစ်လေရင်တော့ပါဖြစ်လေဒီမှာခင်ဗျားကျုပ်ပြပြောလိုက်ကျုပ်တို့ခင်ဗျားငွေစားတဲ့ကိုပြန်မပေးနိုင်ဘူးဝိရိဆိုင်ထူရတာဆိုကျုပ်ကိုပြန်ပေးမင်းတော်မယိမ်းပါလားအုပ်စိုးရဲ့ဟမ်ဒီအိမ်ကဘသူ့အိမ်လဲဆိုတော့ကျုပ်ကိူးမဆိုင်ဘူးခင်ဗျားကျုပ်ကိုလာပြောမင်းနဲ့ကျုပ်ကိူးမဆိုင်ဘူးခင်ဗျားကြောင့်မလို့ဝိရိအရှိရောတိတ်ခေါ်တာအကုန်လုံးဒုက္ခရောက်ကုန်ပြီခင်ဗျားလည်းသိတာခင်ဗျားကျုပ်တပ်လိုက်မယ်နော်မင်းကိုကြည့်နေတာမထွက်ဘူးဗျာထွက်သွားမထွက်ဘူးဗျာကျုပ်တို့ငွေစားတဲ့လက်ပြန်မပေးနဲ့ဝိရိလက်မှတ်ထိုးတဲ့စာချုပ်ကျုပ်လက်ထက်ရမှာကျုပ်သွားမှာခမက်တို့ရုံပါတယ်မင်းမနော်ခမက်ကောင်းတယ်မအောင်တော့မရှိဘူးမြင့်တယ်ပဲရှိတယ်ခမက်ရုံပါတယ်မင်းမခမက်ကသူ့တက်ပြစ်ချင်တော့မုန်းနေမုန်းနေဟုတ်တယ်မုန်းမှာမုန်းမှာကိုကလည်းမင်းရဲ့အချစ်ကိုမရတော့မဲ့အတူတူမင်းရဲ့အမုန်းကိုပဲကြည်ကြည်နက်နက်ကြီးလက်ခံယူလိုက်တော့မယ်လို့ဆုံးဖြတ်ပြီးသားမင်းကိုကိုပြောပါတယ်ကိုကလွယ်ပြီးတခြားဘယ်မင်းကလေးကိုမှမင်းလက်မထက်ရအောင်မင်းနားမှာရှိတဲ့မင်းကလေးတွေကကိုရံသူပဲလေဟာဟာခမရုံးမလိုက်လားဗျာခမရုံးမလိုက်လားဗျာခမကျတတ်မိလို့မယ်နော်ကျန်ရုံးမလိုက်လားခမခမကိုတော်ရမှာနဲ့ဘယ်လိုဖြစ်လဲ तू ဖန်ကြပါတယ် तू ဖန်ကြ तू ပါပဲ तू ပါပဲဆက်ထားဝေးဒီလိုကျမရဲ့နေတော့အတင်းဝင်လာပြီးတော့ကျမဆီကငွေဆက်သိတောင်းပါလေချင်းအာကျမ तू တောင်းတဲ့ငွေမပေးလို့ကျမအခုလိုကိုရှင်လည်းအောင်ဆောင်ပါလေချင်းဟုတ်ဗျမဟုတ်ဘူးကျုပ်ဒီငွေဆက်တဲ့တမင်တောင်းတာမဟုတ်ဘူးဗျ तू တမင်အကွက်စင်ပြီးကျုပ်တို့ဆီကလိန်လာတာဟုတ်ကျွန်တော်ခုငွေဆက်တဲ့ဟိုယူရမဟုတ်ဘူးစာချုပ်ကိုလာတောင်းတာစာချုပ်လည်းငွေဆက်တဲ့ယူလာမဟုတ်ဘူးဗျအရာရာစကမ်းရောက်မှရှင်းဗျာဟောကျွန်တော်တို့ပြည်ရဲ့နာမိတ်ပါကျွန်တော်နာမိတ်ပါဗျာကျွန်တော်ကြည့်ဦးလားဟုတ်ပါပါဗျာငါ့ကိုအလုပ်ဖြုတ်ပြစ်လိုက်တဲ့ကငါနေ့ကိုပြောမလို့ပဲသူကိုအဆိုးပေါ်မှာမယူသားဘူးဆိုတာငါသိနေရဲ့ဟာဒါပေမဲ့အဲ့အကြောင်းတွေကိုငါပြောပြလို့ရှင့်ငါ့ကိုအလုပ်ဖြုတ်ပြလိုက်လို့ငါသူ့ကိုရမှာအတင်းပြောတယ်လို့ထင်မှဆိုလို့ငါနင့်ကိုပြောပြခဲ့တာနင့်လို့စိတ်ထားကောင်းတဲ့လူတယောက်ဒေါ်မင်းသူနဲ့သွားပတ်သက်မိတာကွာမဟာအမားကြီးပဲလူဆိုတာရုပ်ချင်းတူရင်တူမယ်ဟာစိတ်တတ်ချင်တော့မတူနိုင်ဘူးကောက်ချစ်တဲ့လူတွေကသူတို့စိတ်ဓာတ်ကိုဖုံးခွဲထားကြမှာပဲနင့်ကစိတ်ထားကောင်းလို့ပါလား
Si mawa, maat ko tu kaya mawa. Ari ejo masa suwa wai kan zani ara. Atu mana ngapje metenya nawa. Hui, ni mai si dah kau ni kuan ni nak siap siap ni lah. Aku kaisa mah mium tak jadi mui soan ni leh tida ne. แกเนี่ยคุไอ้งูเอ็มย้ายอยู่ในเช่าหลังเดียวไปรู้ซะมาเลยไม่รู้ซะกูด่าเลยเพราะซะเมาไม่แม้เสียมาจิ๋วเนี่ยงานเนี่ยยาวลงอ่ะสามวันนี้เป็นเล่าเล่าหนีจ้าอ่ะที่เรางูเอ็มย้ายอยู่พารุกันจีบเราไม่นิสัยอ่ะงับรู้เพี้ยซะมาเลยอบรมยาสามาเลยฮะก็เลยฮะอบรมมาไม่ดีหรอกนั่นมางาสุดท้ายงูจะตั้งไว้เราเสียไอ้งูจะตั้งไว้เราเนี่ยอยู่แหละไอ้งูจะตั้งไว้อ่ะนินโจพยายามแม่ทุกข์ใครเนี่ยลีกาเด็ดที่มันพี่ไหนมีไหมไอ้ลีกาเด็ดเนี่ยเต๋อเป็นพี่ยังอาจีน่าไปฮะใครสองมาด้วยกันเธอเฮ้ยพี่ชายตาเก่าหนิเลยจ้ะเฮ้ยเดี๋ยวเราดูอ่ะเนี่ยพี่ยังน้อยเหลือเอาหมี่เนี่ยยังเมาด้วยตอนนี้เหลือไม่เลยนี่วุ้นเลยดีดีครับป้าหนับยันท่าละสู้ซูไหมซิ่งอยู่เดินท่าละแต่ลาวชิบวะพี่กงไล่แต่งเวลาต้องกูเล่นนี่ท่าเว้ยท่าอย่างซิ่งดูจีรับอยู่ละจำมาอย่าเฮจิซูไหมนี่ว่าลูกกันเส้นเดียร์ละดีบ่าวด้วยกูเลยเลิกมาเดือดนะปอนเนี่ยเลิกก็ช่วยเลยละซาจงเนี่ยสุดละยังซ่ามาปอนเลยเส้นดีจีจุนเอาเลยเปียกันทางสุดาดูเลยโอราทับใจแบบนี้หูเลจีเลยยิ้วเลยแล้วลืมเรื่องไหนเธอรอเลยใส่มันเท่าไหร่สุดคลีดีลูกสาวเว้ยไทยซานี่อะไรกูเว้ยจ่ายดาเบี้ยเลี้ยงเนี่ยพายเลี้ยงเนี่ยเนี่ยเปล่านี่เชื่อนี่มันก้าวหนึ่งเลยพายเชื่อเลยงาเลี้ยงมาสั่งเปลี่ยนหรือเปล่าโอ้งาเลี้ยงแล้วไม่พี่นี่เปล่านี่เสียงาเยี่ยดจีกูนี่ดูเราดังเนี่ยเนาะว่าลาลี่เอ๋เที่ยวนี่ลาวังเที่ยวที่นี่ละลาวังเนี่ยเลยเจอแล้วเลยลาบลาบฮะอีซี่สกาเปียวละใช่เจ้าเรียนเปียวจะหนักมาเลยหมอยังเปียกแต่หน่อยจนเดียวไอ้กุ้งเด็กกุ้งอันเลือดในสุนัขเจียวอันเลือดเราหายไปสองตัวงอขู่เลย
你身上几把吗？我没修，我一个人我修了没好过，你们身上几把？我他妈不得变三万，我不是男，我雇你吧啊！我一个人我修了没好过，这没事的年代，我不得三万嘞，你身上几把吗？哎，我了，我变么孙来，我吵架嘛哈，我我亲家来吵了，我被压的，我把路门丢了吧哈，我把路门丢了吧。你不要嘞，哎，老妹没有，我那个姑娘变得难看了吧，脾气么高啊。大妹。我母鸭那姑娘没背来没啊？你身体没你俩的姑娘没背来吗？你身体好了，我都背来了。我说的路我背哈，别的，大妹哈，我哭了老些了。哎，你叫你亲他呀？你来干嘛来？我来这吃饭的。啊，你还来啊？我没事，别跑步。老爸，你这边都来吧？哦，你这边有片没啦？那那我一直没关心的。哪里吧？哪里吧？那几年有。我跟陆江没在啦。对嘛哩，他两个人嘛，等下你叫我找你喽。我送你台多钱给姑爷。你是不要没？有诶，软的，太慢你娘来哩！估计嘛，像我嘛，公里分哪路垃圾呀？对啊，咯，危险的，起码等个钱的。哦，危险不怕路远路的。哦，哦，危险，公里都恐怕公路在那路远的啦。他们身边路都出来的。哦。不不，怕路都是孤单嘞。怎么？怎么把路我们都骗你了？哦，他故意搞迷了啥呢？故意引的啥咖喱？有啥来呢？故意前面故意故意不要。给给，把啥奖没？把刀奖。故意开来没？俺们那呢？俺那来没摘过？故意啊？都好嘛，阿们那倒好。这都点么嘞？也话嘞，没弄好。เจ้ากูไล่ไปละที่มากูยิ่งเอ๊ะมาไม่ได้เสียกูอยู่ให้สุดอ่ะกูรู้ความหมายไหนกูพี่อ่ะ
ni eight kan ni ti ni la so ga ni phak pyan ne tu lu ni bulu dia si ma ti lo ma a che ko chim mi do ai phi ko ju lo mi le la chim mi le ma chu lo mian nong la kwa bi lai do ko leo na thi di kai sa ba ma phit la sa chao chi mai ma kaung so la tu mya ai nao ba do ma ma phit si tin si mi lo tin lo ya le မွားနေပြောခွေပြစ်ချင်တယ်ဆိုရင်လည်းမောက်တဘောပဲမင်းရင်ငယ်မောင်းနေလက်ကွက်အင်းကပြောတယ်မင်းရင်ငယ်မလုံနေငါကွာရှင်းပြီကိုကတော့လုံးဝကွာရှင်းမပေးနဲ့ကိုကြီးအမောင်ဆုံးလို့မှရမယ်ထင်တယ်ကိုကဘာကိုဆုံးလို့မှလဲခင်ကိုချစ်လို့ယူထားတာလေဒါဆိုရွှေကိုကြားတော့ရွှေလည်းကိုကြီးဟာချစ်တာပဲလေမင်းဆုံးနဲ့တက်ကြမယ်တော့စေအင်းပါအော်ကဆက်စိတ်ဖို့အတွက်တတ်တတ်တာလက်တွဲလို့ရရတူမလို့ဆက်စိတ်ကရွေးချယ်တာမင်းမစိတ်ချတနည်းညီညီကိုကံမဲ့အချိန်ကျမှရှင်ခွဲပလက်မဖြစ်နဲ့မောင်မောင်ကိုရင်ချစ်တယ်နောက်ဘာပဲဖြစ်နေစေကျွန်တော်သူ့ကိုတန်ဖိုးထားတယ်သူဘာပဲဖြစ်ဖြစ်ကျွန်တော်ချစ်တယ်မောင်မဲကျွန်တော်တတ်တာသူ့ကိုယူဖို့ကျွန်တော်ဆုံးပြတ်ထားပြီလားငါမရောငါမရောအဆက်စိတ်နေကြတော့စိတ်မကောင်းဘူးလေ။ဘဝယူလက်ရှာ
ဆောင်မလည်းမနေတော့ဘူး။အေးဟုတ်တယ်။ तू အဆောင်မှမရှိတော့ဘူး။ဒီကြားသူငါ့ရှင်နှောက်လောက်တော့လာသွားသေးတယ်ဟာ။နေုံသူငါ့ကိုလိမ့်စာတစ်ခုပေးထားတာရှိတယ်။နေယူသွားလိုက်။ဟုတ်။ရောက်။နောက်ပိုင်းတော့ဟာငါလည်းငါ့လုံးနဲ့ငါရှုပ်နေရတဲ့။ तू ရှိတကားမှမရောက်ဖြစ်ဘူး။ตุลังก็สิมาลาอูฮะชื่อซื่อวะตุกบ่ายลุ่นเออไอ้ห่ากูงาแลไม่ตีดอกอ่ะต้องละเฮ้นี่บ่าวเหงงาตะคู่ไล่จุยไปอ่ะจุนเนี่ยโหยยังตุยโหยไล่ชะละชื่อซื่อไปต่อไปเนาะสาวแต่ตัวเปล่าไล่ตาบาซ้อหลุดจ้ะเมียเหรอกว่าดีเอ็งก็ลาไปมาบาตั้วหลุดตาเลยบาลุพูเลยสอเมียไม่ติดมาจริงเหรอไม่ดีไม่ใช่หรอกว่าช้าไม่ได้เลยสิตื่นขึ้นจะรู้ว่าเห็นแต่ตุ้มมาผิดวิ่งอย่าไล่ป่าตัวดอกกว่าไล่ป่าตัวดอกสรแล้วคุณน่ะก็คุณน่ะชอบไหนยาวมากจนไม่ทันมันได้ตาเลยWe'll be right back.
ဟုတ်ဆုံးမလားဆောရဲ့တူပါလို့ကြည်ဘယ်တော့ပြောင်းလဲဒါနဲ့မြောက်ပေါ်မင်းကားစီပုံစံလိုက်ပြီးရောကဲအဲ့နဲ့အင်းနဲ့ကဲကွာလုံးနဲ့စကားပြောနော်ဟဲ့ချင်ကျေးဇူးလက်ခေပါကွာအိမ်မှာဘယ်သူမှလည်းမရှိဘူးနင်းကလည်းလုံးနဲ့စကားပြောတော့ပေါ့ကွာပြီးရောမတွေ့ရလည်းကြာရောလားကျေးဇူးရဲ့ကိုကြီးတော်တယ်ဘယ်လိုလုပ်ရလဲဒီနေ့အဲ့ဒီဒါဆိုရင်ငါတော့တော့ကွာမင်းအခုညီလိုရင်ငါဒီဖုန်းဆက်လိုက်နော်ပေါ့ဆိုတော့တော့လာကြည့်ရတယ်ကျွန်တော်အခုပဲတွေ့လာတယ်သူကြည့်ရစိတ်မကောင်းကြရတယ်မသိဘူးဆုံးဆုံးပြပြနေမမဒီတစ်ခုကူညီလိုက်ပါလားဟုတ်ပြီးတော့မမလေးတို့လည်းစိုးရင်ရတယ်မမဒီတစ်ခုတော့ရယ်ကျေးဇူးပဲနော啊呗吃吧你们好久了你们那片没了现在弟弟我妈有一下给三十我妈罗宾没妈我妈那么快ငါအဲ့ငွေ30သိန်းကိုမှတစ်မျိုးမင်းအကျင့်ဆိုင်တာဝယ်တစ်မျိုးတာအဲ့ငွေ30သိန်းကိုမင်း6လတွင်ကို့ကိုပြန်ပေးနိုင်တယ်ဆိုရင်ခရီးကိုပေးတယ်ဆိုရင်ဒီစားချက်မှာဘေးလက်မထိုးရော့ဒီလိုကျမရင်းတော့အတင်းဝင်လာပြီးတော့ကျမဆီကငွေ30သိန်းတောင်းပါတယ်ချင်းတော့ပြင်ရနာမိမဟနီအနေဝိရှိလားမင်းကဝိရှိလားနော်ဟုတ်တယ်ဝိပြန်ရောက်ပြန်လာမယ်အမေရယ်ဝိဒီမှာရှိပါတယ်တကယ်ကလည်းကျွန်တော်ဘာလို့လဲတကယ်တော့မရှိဘူးဆိုလေခိုင်းတော့ဗျာမင်းပတ်ပါသူငိုပြီးမင်းတော့ကိုပြေးလိုက်ပါလေသူအားလုံးကလည်းမင်းတော့ကိုသူ့လိုက်ပါတယ်လို့ပဲထင်နေတာအခုဝယ်ယူသူငိုရင်လည်းမတညလုံးထိုင်နေလို့ထင်မော်လေးတို့ညောင်ပြမတို့တည်နေတာတညာလုံးမွေးရလို့မထိုင်နေဟုတ်လားဘယ်ချိန်ညလဲကြနေလဲမသိဘူးကောင်းမလားတွေ့နေလဲဒီကလုံးလေးတောင်းတင်းတိတ်တယ်လက်နေလဲဒါဆိုအခုဘယ်ရပါမလဲစေယောThank you.
စိတ်မတော်ဘူးမှားမှာငါတို့တော့နည်းနည်းပြေးသွားရင်ကောင်ပြေးလို့မရဘာမှဘယ်နည်းနဲ့မှပြေးလို့မရဘာမှပြေးမှာချင်ရဲ့ဆိုရင်တကယ်ကျွန်တော်ပေမာတဲ့ကိုကျွန်တော်ပြီးဆိုရင်ကဲကျွန်တော်နေရာလောက်ကိုဆိုရင်ဟမ်ဆေးချဆေးချဟိုမှာမမရင်ဝင်နေဝေးရနေရောပြင်းနေတော့ချင်းမြွေလူလောကတွေကနေဆွဲထုတ်သွားနိုင်တယ်။ဟာမမ။တခြားအရေးကြီးကြီးရှုရမယ်ဆွေမျိုးတောင်းချင်ရှင့်။ဟာမအားလုံးဆုံးဖြတ်ပြီးအောင်ဆုံး။ဟာမပိုင်ဆိုင်သမျှပစ္စည်းတွေအားလုံးတဝက်ကိုလှူမယ်။ကျန်တဲ့တဘကူတော့မင်းကိုအကုန်လုံးလွှဲပေးဖို့စီစဉ်ပြီဒီချက်မှရှိရုပ်ကျွန်တော်မလိုချင်ဘူးမလက်မခံဘူးဒီပစ္စည်းတွေကျွန်တော်ပေါ်တယ်ဘာမှလွတ်လို့မရဘူးဘာမှဘာဖြစ်တာလဲစဉ်းစားနေရတယ်စားချေဖို့မမမရှိတဲ့ပစ္စည်းတွေအားလုံးလူချင်းမမောလို့မမစီကိုပြန်လာတာလားလို့မစိတ်ထဲမှာတွေးနေမိတာဟဲ့တွေးလို့မလွန်ပြန်မမစီပြန်လာတာမမကြည်ကြံခံရတဲ့ပေါ်ပြန်လာတာမဟုတ်ဘူးဘယ်မှာမရှိမလဲကျွန်တော်လာခဲ့တာဒါဒီမမရှိဝင်နေဘယ်ကိုမှထွက်မသွားနိုင်တော့ဘူးကြည့်ချက်တာလားဟင်ဟုတ်တယ်မမကျွန်တော်တကယ်ချက်တာဟုတ်ပြီပါဟုတ်အရှင်ဟာအရှင်ဟာမင်းမမကိုမချစ်ဘူးမင်းဘယ်ကမမကိုချစ်သွားတာလဲစီအောင်စင်ပြီးခဲ့ရကျွန်တော်မမချစ်တော့ဟောဒီမရှင်ကလည်းဝေးတဲ့နေရာကိုကျွန်တော်ထွက်မသွားနိုင်တော့ဘူးမှန်ဒါဆိုဒါဆိုမင်းမမကိုလက်ထပ်မလားမမလက်ထပ်မမရင်ဝင်နေနီးနေမြန်နီးအောင်
ကျွန်တော်မမလွတ်တယ ဘာဝမှာကအကောင်းဆုံးလို့ဖြစ်သွားပြီတိ။ပထမကံကောင်းတာကမမကိုအားလုံးကပါတည်ပြီးလို့ထင်ထားကြတယ်မမရဲ့တလူပြောတာ။ဘယ်ညာကြာရောက်လာပြီးနှလုံးခွဲစိတ်ပိုင်ကိုလေးချောင်းခုလိုကြမ်းမာပြီးတက်ဆက်ရှင်ဝင်ရခဲ့။ဒုတိယကံကောင်းတာကလည်းတတော်မှပိုင်ဆိုင်ခွင့်မရတော့ဘူးလို့ထင်ထားခဲ့တယ်မမ။တကယ်လက်တွေ့မမပိုင်ဆိုင်နေရခဲ့ပြီ။မသိပြောတာပဲမဟုတ်ဘူး။ဒီညကမမအတွက်အကျော်ဆုံးညပဲ။နော်။ဟဲ့။အမေမာဒီညဆက်ပြီးအချင်းလူများဖြစ်သွားကြပြီနော်။ဟုတ်တယ်လေ။ဒီနဲ့မရဆိုတာတယောက်နဲ့တယောက်ချာမှာဘာမှလျှို့ဝှက်ထားဆောင်ရှိဘူးတဲ့ကျွန်တော်အကြောင်းလည်းမမအလုံးသိတာပဲဘာမှသိလည်းရှိတော့လဲရှိအောင်ပုံမှာပဲအမမိခင်မမဖြေခဲ့မိခွန်လေးအဲ့မိခွန်မမတိတ်တိတ်ချင်တာပဲဘာဘယ်တော့မှမမမဖြေခဲ့ဘူးဘာမမမောင်ဘာဖြစ်လို့မမအောင်ချစ်ခဲ့တာလဲအမောင်းနေရတဲ့အချစ်ဖြစ်ကုန်ဘာဖြစ်လို့မြင်မြန်ဆန်ဆန်ကြီးကူပြောင်းသွားတာလဲကျွန်တော်မမတွေချစ်ရအောင်မလင်းမြောင်းဖြစ်နေပဲဒီမိကုန်းမလိုတော့ဘူးလိုတယ်မောင်ရဲ့လိုတယ်မမတွေ့တော့လိုတယ်အရင်လည်းချစ်တယ်မမသိချင်တယ်မောင်ဖြေပါနော်မောင်နော်မဖြေပါစေနဲ့မမဖြေမမဒီတညတော့အိမ်လို့ပြောမှာမဟုတ်ဘူးမောင်ရဲ့ဖြေပါမောင်ရဲ့နော်မဖြေရှင်ဘူးမမဖြေဘူးလားလင်မယားနှစ်ယောက်ကြာမှလျှို့ဝှက်စရာတွေရှိလာပြီဆိုရင်တော့မောင်နဲ့မရဲ့အချင်းကြီးကိုလင်မယားဖြစ်မှအတိမပြုတ်နိုင်တော့ဘူးမောင်ဒီညဒီညမနဲ့တူတူအိတ်ခွင့်မပြုတ်နိုင်ဘူးမောင်မနဲ့လာမအိတ်အောင်ไอ้ดาวไอ้ดายีไม่จีวะอ๋อลึกถัดตาไอ้ไอ้อยู่โหลจนต้องมาหมดเลยตัดมาแต่สิ่งน่ะฉิกแค่ละหมดปูหอยมัวยิงมวยมาหนีจินน่ะหอยมัวยิงมวยเนี่ยวีในเนี่ยเป็นเนี่ยมาจนถึงมาตั้วจินมูရှင်ဝင်ထဲမှာနေလို့ရှိရင်ကျွန်တော်ကပြေဆုံးတယ်ထူဆာကုဆူဟာမမမမေးတာမဖြစ်ဘူးဆိုရင်မမရှင်ဝင်ထဲမှာလည်းမင်းကမထားနိုင်ဘူးမမရှင်ဝင်ထဲမှာမင်းနေကမမရုပ်သိမ်းတယ်မမမမအဲ့လိုလုပ်မလုပ်ပါနဲ့မမအဲ့လိုမင်းရဲ့စက်ပါနဲ့ဟိုကျွန်တော်အနာကမဲ့သွားတော့မလုပ်ပါနဲ့မမရေတော့ကျွန်တော်တောင်းပါမယ်တော့လည်းတော့မလုပ်ပါနဲ့မမဟဲ့ကျွန်တော်လုံးဝဟိုစုံစုံမခံနိုင်လို့ပါနော်မမနော်မမဟောအဲ့ဆိုရင်မမမိတာဖြေလိမ့်မောင်ရေမဖြေလိုက်ဘူးဖြေမှာမှာမယ်အဲ့ဖြေမမခံနိုင်ရှိမှာမဟုတ်ဘူးဟာမမလည်းဘာလို့ခံနိုင်မရှိရမှာလဲမပြေနာမှာမောင်တောင်လုံးရှိနေပြီလေအားလုံးရေဆိုင်ရဲ့တက်တည်လည်းရှိတယ်ဘာမှမလည်းမစိုးရင်ခံနိုင်ရှိပါတယ်မောင်ရေဖြေပါပါလေဖြေပါမမရှင်ဘာထဲမှာခုံနေလုံတာမမနှုံတာမဟုတ်ဘူး
ခွက်စစ်ခန်းထဲမှာဝိရင်နှလုံးသားအစားထုတ်ပေးခဲ့တာဟမ်ဝိရင်နောက်ဆုံးချိန်ဒီမမပေါ်မှာယူသားခဲ့တယ်ဖြူစင်ခဲ့တယ်သူ့ဘဝတစ်ခုလုံးရုပ်မှာဖြစ်စည်းခဲ့တယ်တော်မြင့်မြတ်သူလူလောကမှာစစ်ပြီးအသက်ရှင်နေထိုင်ဖို့အတွက်သူ့နှလုံးသားထိုးအပ်ခဲ့မမရှင်ဘတ်ထန်နှလုံးသားဝိရင်နှလုံးသားဝိရင်ရေခုံးသားကျွန်တော်မမစီပြန်လာတာလေအဲ့နှလုံးသားကြောင့်ကျွန်တော်အဲ့ရှင်ခုံတန်းကိုကြားချင်တော့မမရင်ပတ်စီကျွန်တော်တူးဝင်နေအဲ့ရှင်ခုံတန်းကျွန်တော်ဘဝကျွန်တော်အနာဂတ်ကျွန်တော်အချစ်ကျွန်တော်အဲ့ရှင်ခုံတန်းနဲ့ဝေးနေတာဘယ်နေရာမှာကျွန်တော်ထွက်မသွားနိုင်ဘူးမပြောနဲ့မပြောနဲ့လေချောင်းချင်မူဝိဝိနှလုံးသားဝိရဲ့နှလုံးသားမဖြစ်စေမဖြစ်စေရဘူးဝိနှလုံးမဖြစ်စေရမအဲ့ဒီငွေစေသေးကိုမနှမြုံမင်းအကျင့်ဆိုင်တာဝယ်နှမျောတာကျောင်းငွေဆက်သိန်းလေးပြန်မပေးနဲ့ဝယ်ရင်လက်မှတ်ထိုးတဲ့စာချုပ်ကျုပ်လက်ထက်ရမှာကျုပ်သွားမှာတို့အမြဲဆုံးဖမ်းမိကြပါအေးယူပေးကြပါကျမရင်းနဲ့တို့အမြဲဆုံးခေါ်တော့သွားကြပါတို့ဘဝတစ်ခုလုံးရုပ်မှာဖြစ်စည်းခဲ့တယ်တော်မြင့်မြတ်သူလူလောကမှာစစ်ပြီးအသက်ရှင်နေထိုင်ဖို့အတွက်သူနှလုံးသားထိုးအပ်ခဲ့妈妈妈妈妈妈